ဟုတ်ပြီDave နဲ့ Preston နိုင်တို့ပွဲကမ္ဘောဒီးယားမှာထုံးမဲ့ပွဲအကြောင်းပြောပြပါမယ်ဆိုတော့ Dave တို့ပွဲရှေ့မှာ၄ရက်နေရှိတယ်။အဲ Dave တို့က၅ရက်နေပေါ့နော်သူရှေ့မှာကြောက်၄ရက်နေ။အဲ၄ရက်နေမှာ PKFC မှာပုတ်ခေါင်နဲ့စန်ချိုင်းတို့ထုံးမယ်။ဒါသိပြီးသားကျွန်တော် PKFC ကိုလည်းမင်းဆက်ပေးပြီးသားဆိုတော့အများကြီးပြောနေကြမှာမလို့လို့ထင်ပါတယ်။ပုတ်ခေါင်နဲ့စန်ချိုင်းရဲ့ပွဲအောက်မှာ Brilliant Cut ရှိတယ်။ Brilliant Cut မှာက၃ပွဲရှိတယ်။အဲ၃ပွဲထဲမှာကမြန်မာနိုင်ငံသားတစ်ယောက်ပါနေတယ်။ဘာလို့လဲဆိုတော့ရိုးရလက်ဝေးလောကမှာဆက်လက်သီးဆိုပြီးတော့မြမလက်ဝေးပြည်သက်တွေကချက်စနိုးခေါ်ကြတဲ့တပြေညိုညိုကြီးပွဲပါအဲ့ပွဲကိုကျွန်တော်ဒီနေ့ပြောပြပေးမှာဖြစ်ပါတယ်ပြီးရင်တော့ဘုခေါင်နဲ့ဆန်ချိုင်းတို့ပွဲကိုဆက်ပြီးပြောပြပေးပါမယ်စရအောင်လာမယ့်နိုဝင်ဘာ၄ရက်နေ့ညဒီလိုချိန်လောက်ဖြစ်မှတင်တယ်9နာရီ8နာရီဝန်းကျင်ပေါ့အဲ့ချိန်လောက်မှာတပြေညိုနဲ့ဖုံပီစင်ချမ်းညောင်လို့ခေါ်တဲ့မွေထိုင်းကစားသမားတို့ BKFC rule out မှာစော့မယ်။ဆိုတော့ပထမကြားကြားချင်းပေါ့နော်။ကျွန်တော်ကြားထားတာကတပင်ညိုကြီးကနားသားပြီဆိုတဲ့အတန်နေလဲထွက်နေတယ်။ဆိုတော့ကျွန်တော်ကနည်းနည်းရိဟဖြစ်တာပေါ့နော်။မြမလက်ဝိသမားတွေကကျွန်တော် Google မှာရိုက်ရှာလို့ရတာမျိုးမဟုတ်ဘူး။မြမလက်ဝိပွဲတွေကိုတောက်လျှောက်ကြည့်နေတဲ့လူတွေတောင်မှမြမလက်ဝိသမားတွေရဲ့နောက်ွယ်ရဖြစ်ရတွေကိုကျွန်တော်သိပြီးတိတိတိတာမရှိဘူးဗျာ။အဲ့ဒါနဲ့ကျွန်တော်ကအဲ့ဒီတပင်ညိုစော့တဲ့ဘီလက်ညင်ဆက်ယုံကနီးပြောက်ကိုကျွန်တော်ဖုန်းဆက်ပြီးမေးကြည့်လိုက်တယ်။ဆိုတော့ကိုတပင်ညိုကတဲ့သူကကြားထဲမှာကြားပွဲတွေတောက်လျှောက်ထုံးနေရလို့ကြားတယ်ရှစ်လပိုင်းလောက်ကိုလပိုင်းအဲကိုလပိုင်းလောက်တုန်းကလည်းတပွဲထိုးထားရလို့ကြားတယ်ဆိုတော့အဲ့မှာကျွန်တော်နည်းနည်းလေးရင်းနေနည်းနည်းအေးဝါရပါတော့ပြောချင်တာကကစားသမားတွေကပွဲဝေးလို့မရဘူးဗျာတပင်းညိုကဆက်လက်သေးဆိုတော့အခုဆုံးမကလည်း BKFC လို့ဆိုတော့တပင်းညိုကျွန်တော်ယုံတယ်ဒါပေမဲ့ကျွန်တော်မယုံတာကပွဲအနည်းဝေးကိုမယုံတာပွဲကသူကနီးနေရဆိုတော့နည်းနည်းတပင်းလေးတော့ချပြစ်သွားတယ်ပေါ့နောက်တစ်ခုကတပင်းညိုကအခုမှအသက်က31ပဲရှိသေးတယ်ညိုကြီးတကယ်တမ်းကျန်းခဲ့တဲ့အချိန်တော့25 26 29အဲ့ချိန်တွေကတော်တော်လေးကိုသူကျန်းခဲ့တာ2000 15 16 19လောက်ဖြစ်မယ်လို့ထင်တယ်အဲဆိုတော့အဲ့ဒီဝင်းချင်းလောက်မှဆိုရင်တပင်းညိုကဆက်လက်သီးဆိုတဲ့နာမည်နဲ့တော်တော်လေးနာမည်တစ်လုံးရထားတယ်ဆိုတော့သူ့ကိုယုံတယ်မြန်မာလူဝိသမားဖြစ်တဲ့တကြောင်မလို့ဗျာစားလည်းပြင်းတယ်မာကုံလည်းရှိတယ်ဆိုတော့အဲ့ဘက်ပိုင်းမှာတော့ကျွန်တော်ပြစ်ပြီးယုံတယ်ကျွန်တော်မယုံတာတော့တက်ကနေပိုင်းပေါ့နော်ညိုကြီးကဆက်လက်သီးမှန်တယ်ဒါပေမဲ့သူက5ချက်ထုံးမှတစ်ချက်လောက်ထိတာအဲ့ဒါတခုတော့နည်းနည်းပြဿနာလေးတော့ရှိတယ်အခု BKFC မှာက5ချက်ထိုးလို့ချက်လောက်ထိလို့သိမရအောင်ဗျ။ဘာလို့လဲဆိုတော့ဘလာလက်သီးဗျ။အေရီယာနဲ့ပရက်ရှာများတယ်။ဆိုတော့ရိုးရလမှာပတိစီရာထတ်တောင်မှပိုပြီးအနေများသေးတယ်။အဲ့တော့5ချက်ထိုးလို့တစ်ချက်လောက်ပဲထိမယ်ဆိုတော့အဲတက်ကနစ်မျိုးလောက်နေရတော့နည်းနည်းအနေများတယ်လို့ပဲပြောချင်တယ်။တစ်ဖက်ကပြန်ကြည့်တော့လေမြမလဝိသမားတွေကတော်တော်ကြာခဲ့တယ်ဗျ။ညိုကြီးတို့ညိုကြီးမှမပေါ့ဘူး။မြမလဝိသမားတော်တော်များများပါဗျ။မာကိုမြင်ကြတယ်။ဆိုတော့အဲ့ဘက်ပိုင်းမှာတော့စစ်ချတယ်စားပိုင်းမှာလည်းစစ်ချတယ်တပင်းညိုကလက်သီးကိုအထူးပြုပြီးကစားတတ်တဲ့ကစားသမားဆိုတော့အခုကလည်း BKFC ပြဘလာလက်သီးဆိုတော့အဲ့ဘက်ပိုင်းမှာလည်းကျွန်တော်ထပ်ပြီးစစ်ချတယ်စိတ်မချတာကတက်ကနစ်ပိုင်းပေါ့နော်ဒီ rule ကမှဆော့မယ်ဆိုရင်ဒီ rule နဲ့အသားကြအောင် train ပေးနိုင်တဲ့နီးပြနဲ့အက်ကမယ်အဲ့နီးပြနဲ့တေးချာလေးကိုလေ့ကျင့်ရမယ် training ပြေးဝရမယ်အစားတော့ပြေးဝရမယ် injury ရတဲ့ခါမှလည်းဘယ်လိုကုမလဲဆိုတဲ့ plan တွေပါရှိရမယ်အဲ့ဘက်ပိုင်းနေတော့ကျွန်တော်နည်းနည်းလေးစိုးရင်တယ်တပင်းညိုရဲ့ပြိုင်ဘက်ကပုံပီစင်ချမ်းညောင်လို့ခေါ်တဲ့မွေထိုင်းကစားသမား तू က BKFC မှာ3ပွဲဆော့ဘူးထားတယ်2ပွဲနိုင်တယ်2ပွဲရှုံးတယ်အရက်က9ပေခွန်တပင်းညိုက9ပေ9ပေ6လောက်တော့ရှိမယ်လို့ထင်တယ်ဆိုတော့အရက်ကတိတ်တော့အရင်မကြည့်ပါဘူး risk ကလည်းအဲ့လောက်ကြီးကွာလိမ့်မယ်လို့မထင်ဘူးမြန်မာလက်ဝဲသမားတွေရဲ့ risk တွေပါရကျွန်တော်လည်းမသိဘူးဗျအသက်က30ခွန်ဆိုတော့တပင်းညိုက31ဆိုတော့ဒီနေရာမှာတော့ဟုတ်ပြီဆိုတော့ကိုယ်မြန်မာနိုင်ငံသားဝင်ဆော့မှာဗျာကြက်ချင်းတိုက်ရင်တော့မှကိုကြက်ပဲကိုနိုင်နေတာလေဆိုတော့တပင်းညိုဘက်ကနေရှိရဗျာမှားမှမမှန်အဲဆောက်ဘူးမဆိုင်ဘူးတပင်းညိုဘက်ကနေရှိတယ်ဒါပေမဲ့ပြဿနာတစ်ခုကသူများနိုင်ငံထိုင်းနိုင်ငံမှာသွားဆော့ရမှာအင်ကွင်းသူများအင်ကွင်းမှာသွားဆော့ရမှာနောက်တစ်ခုကသူ့ရဲ့ပြန်မဲ့ကသူ့ထက်3ပွဲဆော့ဘူးထားတယ်3ပွဲအတွေ့ကြုံစားရှိထားတယ်အဲ့ဒါလေးတစ်ခုရဲ့နောက်တစ်ခုကသူများနိုင်ငံမှာဆော့ရမယ်ဆိုတဲ့ဟာရဲ့နောက် BKFC rule နဲ့အသားကျနေလားအသားမကျဘူးလားဆိုတဲ့ဟာကတပင်းညိုကိုဆုံးဖြတ်ပေးသွားမှာပါတပင်းညိုကိုအလေထိုးဖို့ကခက်တော့ခက်မယ်မြမလဝိသမားဖြစ်တဲ့တကြောင်မလို့ဇတော့ရှိတယ်နောက်ဆုံး꿰ပြဲနေရင်လည်းဆက်ထိုးပါဗျာဒါပေမဲ့ကိုလူ꿰ပြဲနေရတော့ကိုလည်းကြည့်တော့မကြည့်ဘူးဒါပေမဲ့ဒီနောက်ဆုံးအဆင်ပေါ့နော် 꿰ပြဲသွားရင်တော့မှရိုးရသမားတွေကဇရှိတယ်မာဟုံရှိရတဲ့တကြောင်မလို့အဲ့ဒါနဲ့ထိမ့်ပြီးတော့စော်သားလိမ့်မယ်လို့တော့ကျွန်တော်ကတော့မြင်တယ်နောက်ဆုံးသပင်းညိုကြီးရှုံးရင်တော့မှအမတ်နဲ့ပဲရှုံးလိမ့်မယ်လို့ကျွန်တော်ကတော့မြင်ပါတယ်ဘလိုပဲဖြစ်ပါဒီပွဲကိုတော့ကျွန်တော်သပင်းညိုဘက်ကလည်းရှိပါတယ်ဒါတော့ရှင်းရှင်းလေးပါကိုလူပဲဗျာကိုအားပေးရမှာပဲဒီဘက်က Brilliant Cut ထဲမှာပါတဲ့တကြောင်မလို့ကျွန်တော်တို့ပတ်စံပေးပြီးဝကြီးစရာမလိုဘူး YouTuber တိုက်ရိုက်လွှင့်ပါလိမ့်မယ်ထပ်ပြောရင်နော်ကိုရဲ့နေညဒီလိုအချိန်6နာရီ9နာရီဝန်းကျင်လောက် YouTuber တို့ BKFC ကတိုက်ရိုက်လွှင့်ပေးပါလိမ့်မယ်အဲ့ပွဲကိုကျွန်တော်တို့တူတူစောင့်ကြည့်အောင်
ဲ့ဒါဆိုရင်အဲ့ဒီပွဲမှာ main event အနေနဲ့ဆောင်မဲ့ဘုတ်ခေါင်နဲ့ဆန်ချိုင်းတို့ပွဲကိုကျွန်တော်နည်းနည်းသွားပြီးတော့လေ့လာကြည့်အောင်စမယ်ဘုတ်ခေါင်နဲ့ဆန်ချိုင်းလောက legendary ထိုင်းနိုင်ငံမှာလောက legendary လို့ပြောလို့ရတယ်မွေထိုင်း fighter နှုတ်ကျွန်တော် PKFC ပွဲကိုရှင်းပြတော့ကျွန်တော်နောက်ဆုံးအဆုံးအတ်လေးမှာစကားတခုပြောခဲ့တယ်သူတို့တယောက်ရဲ့ပွဲကိုကျွန်တော်ကြည်လဲကြည်ကျင်တယ်မကြည်လဲမကြည်ကျင်ဘူးဆိုတဲ့စကားကိုပြောခဲ့တယ်ဘာကြောင့်လဲဆိုတော့သိမှာပါ Legendary Fighter ရေဗျာနှစ်ယောက်လုံးက40ကျော်နေပြီဘုတ်ခေါင်ဆိုရင်40နှစ်ဆန်ချိုင်းဆိုရင်43 44နဲ့ဝင်နေပြီသူတို့လုပ်ပြခဲ့ပြီးွားပြီနှစ်ယောက်လုံးက K-Box နဲ့ Muay Thai Record ပေါင်းလိုက်ရင်တထောင်နားကတည်းပွဲ Record နှစ်ယောက်ရဲ့ပွဲ Record ကိုပေါင်းလိုက်မယ်ဆိုရင်တထောင်လောက်ရှိတယ်အလောက်တိရှိတာဆိုတော့တရက်ကို5 6လောက်စီဆော့ပြီးွားပြီပေါ့ဆိုတော့သူတို့အများကြီးလုပ်ပြခဲ့ပြီးွားပြီဗျာဘာဖြစ်လို့ဒီလို legendary fighter နှစ်ယောက်ကို BKFC room မှာတဲ့တာလဲပေါ့နော် BKFC ရောဘယ်လောက်ထိအန်ထားလဲပေါ့အဲ့ဒါကိုရောနီးပြတွေကလက်ခံလာနောက်တစ်ခုကမွေထိုင်းကစားသမားတွေမွေထိုင်းပရိသတ်တွေရောလက်ခံလာအရင်တော့ဆိုရင်ဗျာကျွန်တော်တို့မွေထိုင်း room မှာဆိုရင်ဘုတ်ခေါင်နဲ့ဆန်ချိုင်းကိုတွေ့ပေးဖို့ဆိုပြီးတော်တော်လေးတောင်းဆိုကြတယ် weight တော့မတူဘူးဘုတ်ခေါင်က featherweight lightweightဝေတာမီဒယ်လောက်ထိတက်ဆောင်ဘူးတဲ့ဆန်ချိုင်းကတော့ဖေတာလိုက်လောက်ပဲဆော့တယ်အမြင့်ဆုံးတော့ဝေတာလောက်ထိပဲတက်ဆောင်ဘူးတဲ့ဆိုတော့ဝေချန်ကတော့တဆင်းလောက်တော့กว่าတော့ပေးမတွေ့ကြဘူးပေါ့နော်နေရာလုံးကသူ့ဝိတ်တက်မှာသူ့ချန်ပီယံအနေနဲ့ပဲထားကြတယ်ဟုတ်အသက်ကြီးပြီတေကန်ကြီးကြတော့မှဘာဖြစ်လို့40ကျော်တော့မှ BKFC လိုမျိုးတကယ်အနေအများကြီးနေမှာသူတို့နိုင်ငံသူတို့ရဲ့နီးပြတွေသူတို့လူမျိုးတွေကဘာလို့ခွင့်ပြုလဲတော့မပြောတတ်ဘူးဒါသူတို့ចောင်းနေသူတို့ပေါ့နော်ဆိုတော့ဟုတ်ပြီပုဂံက BKFC မှာတပွဲထိုးထားခဲ့မှုတယ်။အဲ့ဒီပွဲကိုလည်းပထမချီမှာ KO နဲ့နိုင်ထားတယ်။ဆန်ချိုင်းကအခုမှ BKFC မှာစားဆော့မှာ။နောက်တစ်ခုက BKFC နဲ့ပို့ပြီးတော့အဝင်ခွင့်ကြဖြစ်တာကပုဂံစော်တဲ့ပုံစံကပို့ပြီးအဝင်ခွင့်ကြဖြစ်တယ်။ငွေထိုင်းသမားရဲ့ဖြစ်လို့လက်သီးပိုင်းရတော့မကောင်း။မကောင်းဆိုတာကတမန်လူတို့ရော3-4ယောက်လောက်ကတော့အမောက်တိတ်နိုင်တယ်။လောချင်တာက K-box စင်သမားတွေ၊အောင်စာတွေလောက်လက်သီးမကောင်းဘူး။ငွေထိုင်းကခြေကောင်းတာ၊ခြေဒူးတရောင်ကောင်းတာဗျာ။အခုအချိန်ဒီမှာဆိုရင်ပုဂံကဆန်ချိုင်းနဲ့နည်းလေးပူတာလိမ့်မယ်။ဘုခေါင်ကဘူးပြီးမာကုံမြင်တယ်စန်ချိုင်းကတက်ကနစ်သမားဘုခေါင်ကလည်းတက်ကနစ်ကောင်းတယ်ဒါပေမဲ့တက်ကနစ်ထက်မာကုံကတက်ကနစ်ကိုတွဲပြီးဆော့တက်တဲ့ကစားသမားဇာလည်းတော်တော်လေးပြင်းတယ်ဆိုတော့ဖက်ဖက်ကဆိုရင်တော့ဘုခေါင်ကနည်းနည်းလေးပိုတာနေလို့ကျွန်တော်အနေနဲ့မြင်တယ်အဲ့လိုပြောလို့စန်ချိုင်းကလည်းအချင်းတော့မဟုတ်ဘူးစန်ချိုင်းကဒီမွေထိုင်းကိုမဆော့ခင်တော့ကလည်းသူကပေါင်စင်ဆော့ခဲ့ဘူးတယ်2004ခုနှစ်လောက်တုန်းကပေါ့နော်ကျွန်တော်၄တန်းလောက်တုန်းကပေါ့အဲ့တုန်းကသူကပေါင်စင်၅ပွဲထိုးတယ်၅ပွဲလုံးနိုင်တယ်ဒါပေမဲ့အနည်း20လောက်လုံခဲ့တဲ့အနည်း20လောက်တုန်းက record တွေတော့ကျွန်တော်ထည့်တွက်လို့မရတော့ဗျာလူတွေကပုံစံပြောင်းသွားပြီချုပ်ပြောင်းသွားပြီဘလို့ပဲဖြစ်ဖြစ်ဒီပွဲမှာကျွန်တော်ရဲ့အမြင်ကတော့ဘုခေါင်ကတာနေတယ်တုံးနေကချင်းချင်းလက်တည်တယ်ပြင်မာလည်းရင်းနေတယ်တငယ်ချင်းတွေလည်းတငယ်ချင်းတွေပဲဒါပေမဲ့ professional က professional ကျိုးဝိုင်းနေဝင်လာရင်တငယ်ချင်းပေါင်းနေမှာမရှိဘူးတကယ်တော့ထိုးကြလိမ့်မယ်သို့တော့ညာလည်းဘလို့ပဲထိုးထိုးကျွန်တော်အနေနဲ့ကတော့ဘုခေါင်ကချင်းလက်တန်ရောအသက်ရွယ်ရအောင်မာကုံပိုင်းမှာရောစန်ချိုင်းထက်ဘောပြီးတိုင်လို့ကျွန်တော်တို့မြင်ပါတယ်ဒီဘွဲကိုလောင်းလို့ရလားမလောင်းလို့ရလားတော့ကျွန်တော်သေချာတော့မသိဘူးဗျာကျွန်တော်တစ်ချက်ပြန်ကြည့်ပေးမယ်လောင်းလို့ရရဆိုရင်ကျွန်တော်ဓာတ်ပုံလေးနဲ့ကျွန်တော် post လေးတင်ပေးပါမယ်ဆိုတော့လာမယ့်၄ရက်နေ့ညစနေနေ့ညမှာထိုးတက်မယ် BKFC ဘွဲအကြောင်းကိုပြောပြတာလောက်ဆိုရင်လုံလောက်လောက်ပြီလို့ထင်တယ်စနေနေ့ညဖြစ်တဲ့အတွက်ကြောင့်မလို့ဒီအလူတွေအတွက်လည်းအကုန်အဆင်ပြေလိမ့်မယ်လို့ကျွန်တော်ထင်ပါတယ် okay ဒီလောက်ဆိုရင်တော့လုံလောက်လောက်ပြီလို့ထင်ပါတယ်ဗျကျွန်တော်ညရောတာပါ channel MSN ပါတက်တာ